အမျိုးသမီးများမှရေးသားပေးဖို့သောနာနေရန်ဝတ်သတင်းစကားဇူလိုင်လ19ရက်ဖျားသခင်၏ကောင်းမြတ်ခြင်းငါသည်သူတို့မခေါ်မီကပင်ထိုးမီရှောက်စဉ်တွင်ပင်ငါနာထောင်မီဟေရှာယအနာဂတ်တိကျမ်းအခန်းကြီး65အငယ်24တေးငယ်သောအရာများအားဖြင့်ဖျားသခင်၏ကောင်းမြတ်ခြင်းကိုကျွန်ုပ်သိရှိခံစားရပါသည်ဤသို့ဆိုသောလေခံစားရရှိသောကောင်းခြင်းမင်္ဂလာအလုံးစုံအတွက်လေဖျားသခင်ကိုကျေးဇူးတင်ပြီးသူ၏ကောင်းမြတ်ခြင်းကိုအလေးနက်တန်ဖိုးထားပါသည်ကျွန်ုပ်၏နှုတ်ထက်ဆုတောင်းတန်ကိုသူအပြေပေးသည်ဖြစ်စေမပေးသည်ဖြစ်စေသူကြားမည်ဟုကျွန်ုပ်မျှော်လင့်ပါသည်ကျွန်ုပ်လိုအပ်နေသောအရာသည်အရေးမပါသောအရာသိငယ်သောအရာဟုကျွန်ုပ်ခံယူပြီးဖျားသခင်ထံတောင်းလျှောက်ရန်မဝတ်မရဲဖြစ်သောအချိန်ရှိပါသည်ထိုအချိန်မျိုးမှပင်ကျွန်ုပ်လိုအပ်နေသည်ကိုသိပြီးပေးသနာတော်မူသောဖျားသခင်၏ကောင်းမြတ်ခြင်းသည်အလွန်အံ့ဩဖွယ်ကောင်းပါသည်ဥပမာကျွန်ုပ်၏တော့များပျောက်ဆုံးနေသောအချိန်ကားတော့ကိုကားထဲမှမိကြံခဲ့ပြီးကားတကားကိုလောက်ချခဲ့မိသောအချိန်နှင့်အလုပ်ကိစ္စအတွက်အစည်းအဝေးတက်ရန်မိနစ်30ခန့်နောက်ကျနေသောအချိန်များတွင်အမှန်တကယ်ကျွန်ုပ်ဆုတောင်းခဲ့ပါသည်ကျွန်ုပ်လိုအပ်သောအရာရှိနေတော်လေအရေးပေါ်အခြေအနေမဟုတ်သောအချိန်တွင်မူဆုတောင်းရန်တွန့်ဆုံနေတတ်ပါသည်မိမိကိုယ်တိုင်ကြားရယုံကြည်ရလိုက်သောအတန်ကိုပင်ကြားပြီးကျွန်ုပ်လိုအပ်သောအရာကိုစီစဉ်ပေးခဲ့သောဖရာသခင်ဖြစ်ပါသည်နာနေခင်တစ်ခု၌ကျွန်ုပ်၏အကိုသည်ကျွန်ုပ်ထံတယ်လီဖုန်းဆက်ပြီးသူ့ကိုကိုယ်ငြိယံအကိုငြိတောင်းခဲ့ပါသည်သူ၏ပတ်စံအိတ်သည်ဖရာကျောင်းတွင်ကြံခဲ့သောကြောင့်သွားယူပေးရန်ဖြစ်ပါသည်ပစံအိတ်ထဲ၌အရေးကြီးသောမှတ်ပုံတင်ကပြဘန်ကတ်နှင့်အခြားအရေးကြီးသောစာရွက်စာတမ်းများရှိနေခြင်းကြောင့်သူ့အတွက်အလွန်အရေးကြီးပါသည်သူ့ကိုကိုယ်ငြိယံစိတ်ဆောနေခြင်းကြောင့်ကျွန်ုပ်သည်ချက်ချင်းကားကိုမြို့ထဲဘက်သို့ဦးတည်မောင်းဟင်ခဲ့ပါသည်သူပြောင်းရွှေ့နေထိုင်ခဲ့သောအင်္ဂလိပ်စာအသစ်ကိုမေးရန်မိနေခဲ့ပါသည်သူ၏ပစံအိတ်ကိုသွားယူလာခဲ့ပြီးသူစီတို့အချင်းချင်းဖုံးဆက်ခဲ့တော်လဲသူပြန်လဲဖြေးချခြင်းမရှိခဲ့ပါထိုအချိန်၌ကျွန်ုပ်တွေးမိတော်အတွင်းမှာကျွန်ုပ်၏အကိုသည်အဆောက်အုံတစ်ခု၏ပရင်းပေါက်မှမျောကြည့်ရင်ကျွန်ုပ်ကိုတွေ့မည်ဆိုပါကအလွန်ကောင်းမည်ဟုသောအတွေးပင်ဖြစ်ပါသည်ကျွန်ုပ်သည်အဆောက်အုံကြီးတစ်ခုကိုပတ်ပြီးကားမောင်းနေစဉ်ကျွန်ုပ်၏အကိုကိုတွေ့လဲရပါသည်သူသည်ပဝန်းကျင်ကိုတစ်ချက်ကြည့်လိုက်ပြီးလေကထစ်များမှဆင်းလာပြီးကျွန်ုပ်၏ဝင်ကားနှင့်ဆန့်ကျင်ဘက်သို့ဆင်းလျှောက်သွားနေပါသည်ကျွန်ုပ်သူ့ကိုအော်ခေါ်သောအတန်ကိုကြား၍သူလှဲ့ကြည့်ပြီးကျွန်ုပ်ကိုတွေ့သောအခါသူအလွန်အံ့ဩနေခဲ့ပါသည်ကျွန်ုပ်လာမည်ကိုသူမျှော်လင့်မထားခြင်းကြောင့်ဖြစ်ပါသည်စက္ကန့်အနည်းငယ်အတွင်း၌ကျွန်ုပ်၏နှုတ်ဖြင့်ဖွင့်ဟမတောင်းဆိုသောဆုတောင်းပံကိုဖရာသခင်ကြားပြီးအပြေပေးခဲ့ပါသည်ဖရာသခင်သည်သူ၏ဂတိစကားတော်အတိုင်းကျွန်ုပ်တို့မတောင်းမီကပင်ကျွန်ုပ်တို့လိုအပ်သောအရာများကိုသိရှိပြီးပြည့်စုံတော်မူသောဖရာဖြစ်ပါသည်ကျွန်ုပ်တို့ကိုအနန္တမေတ္တာတော်နှင့်ချစ်တော်မူသောဖရာဖြစ်ပါသည်ကျွန်ုပ်တို့လိုအပ်သောအရာများကိုသိပြီးအလေးထားသောဖရာဖြစ်ပါသည်အဲဗစ်ဖလိုက်ဂျက်ဆန်ရေးသားတင်ပြထားပါသည်